ဒါရပိုးပိုးလင်းပြောလို့ပြောလေထောက်ကြောက်ကုန်လားဗောနော်အမြင်ကြည့်လိုက်ကြည့်ပြီဟာမဖြစ်နိုင်ပါဘူးလို့ပြောကောင်းလဲပြောမှာဗောနော်အလုပ်တစ်ခုဆိုတာကကိုကိုယ်တိုင်လုပ်ကြည့်မှသိတယ်ဟုတ်သိတဲ့ဆောင်အနေထားတိုက်တာမှာဥလိုက်လူက200လောက်ပိုင်လဲပါမယ်100လဲပိုင်ပါမယ်100သိန်းလဲပါခြင်းလဲပါမယ်ဒါဥလိုက်လူ investment လည်းရှိတယ်အနည်းဆုံးတော့40ကလုံးလုံးရှိတယ်ဥလိုက်လူရဲ့မျိုးရိုးကကြတော့ရွှေကုန်သံမျိုးရိုးဒါဘာလို့ခေါ်နိုင်ငံခြား export import လုပ်တဲ့မျိုးရိုးဒါတော့ဝှက်ထားတဲ့လက်စုပ်ကိုကြည့်ရင်လည်းသိရင်သိမှာပေါ့လေဒီခါလေးကျအမှန်တရားကိုချပြနေလေဖြစ်ချင်မှဖြစ်တာပေါ့ခုနကပြောလဲကြောက်စိတ်လုပ်ငန်းလုပ်တယ်ကြောက်အောင်လို့ဖွင့်တယ်လို့ထင်ချင်လဲထင်လို့ရတယ်ဒါပေမဲ့ဟိုပြောချင်တဲ့တွေပြဟိုတခြားဘင်စပိုတင်းနဲ့မှဒီဇိုင်းဖွင့်တာမဟုတ်ဘူးဆိုတော့ဒါပြောပြရစီအဖွင့်ပြတာကတော့ဒါပြောမယ်ဆိုရင်ပေါ့ဒါကဟိုလုပ်ငန်းတစ်ခုလုပ်တယ်ဆိုတာကတယောက်တည်းယုံလို့တော့မရဘူးလေ investment ကအရင်များတယ်အဲ့အနေထားတိုင်းတော့ကြည်ချင်းအားဖြင့်လေဟိုဟုတ်မှဟုတ်ပါမလားလို့လဲတွေးကောင်းတွေးမိမှာပေါ့နော်လုပ်ငန်းတစ်ခုဆိုတာကဟိုအချီလို့အက်ကနေပြီးတော့အစဟိုတကယ်အများကြီးကုန်ကျစရိတ်တွေအများကြီးရှိတယ်ဒီဆိုင်ကပို့ပို့လင်းပြောလို့ပြောလဲထောင်ကျော်ကုန်လားပေါ့နော်ထောင်ကျော်ကုန်နဲ့အမြင်ကြည့်လိုက်ကြရင်ပြောဟာမဖြစ်နိုင်ပါဘူးလို့ပြောကောင်းလဲပြောမှာပေါ့နော်အဲ့တော့အလုပ်တစ်ခုဆိုတာကကိုယ်ကိုယ်တိုင်လုပ်ကြည့်မှသိတယ်မီးပိုင်းဆိုင်ရာရေပိုင်းဆိုင်ရာလက်စပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဟိုဝန်ထမ်းခန့်ရတဲ့တိုင်းတာတွေပြီးတော့သူ့ရဲ့ပါလာမယ့် accessory တွေအဲ့ဒီရဲ့ investment ရင်းနှီးမြှုပ်နှံမှုတွေများတယ်လေအဲ့ဒီအတွက်ကြောင့်တကယ်ကုန်လို့တကယ်ကုန်တယ်ပြောတာဒါပေမဲ့ကိုတယောက်တည်းကုန်လားဆိုတော့လည်းမဟုတ်ပါဘူးဒါကညီကိုမောင်နှမတွေပေါင်းပြီးတော့တကယ်ချင်းပေါင်းစင်းတွေပေါင်းပြီးတော့ဒါဖွဲ့စည်းတူထောင်ထားတဲ့လုပ်ငန်းတစ်ခုဒါပေမဲ့ခေါင်းဆောင်ကတော့ကိုနိုင်လူအကိုလူချင်းတော့သူတို့ကအကုန်လုံးကညင်ပဲရင်မရှိဘူးခွင့်ပြုတယ်ပြောချင်တယ်ပြဥနယ်လူရဲ့အင်းအားလည်းပါဥနယ်လူရဲ့ဒီယာကိုင်းလုံးအားလည်းပါတယ်တပတ်ကသိန်းတစ်ထောင်အနေထားတိုက်တာမှာဥနယ်လူက200လောက်ပါရင်လည်းပါမယ်100လဲပါရင်ပါမယ်100သိန်းလဲပါခြင်းလဲပါမယ်ဒါဥနယ်လူ investment လည်းရှိတယ်ဒါပေမဲ့ဥဆောင်မှုရဲ့အနေထားတိုက်တာ management ပေးရတဲ့အတိုင်းအတာတွေပေါ်မှာမူတည်ပြီးတော့ဥနယ်လူတာ leadership လုပ်တာလေပေးသက်တယ်အထင်မြင်လဲဆိုတာဟာဟိုပြောမှာဆိုဥနယ်လူကတော့ကြဟိုကြောက်စိတ်တာဝတ်ထားတာဗောနော်ဥလည်းကြောက်စိတ်လုံငန်းလည်းလုပ်တယ်။ဒီခါလေးကျအမှန်တရားကိုချပြတယ်လေဖြစ်ချင်မှဖြစ်တာပေါ့။ဥလည်းဒီလိုလည်းကြောက်စိတ်လုံငန်းလုပ်တယ်။ကြောက်အောင်လို့ဖွင့်တယ်လို့ထင်ချင်လည်းထင်လို့ရတယ်။ဒါပေမဲ့ဟိုပြောချင်တဲ့တွေပြဟိုတခြားဘယ်စပိုတင်းနဲ့မှဒီဇိုင်းဖွင့်တာမဟုတ်ဘူးဆိုတော့ဒါပြောပြရစီ။အနည်းဆုံးတော့40ကလုံးလုံးရှိတယ်။ဟုတ်။လူပညာလုပ်ငန်းလုပ်ကြတဲ့ကစီးပွားရေးနဲ့လုပ်ခဲ့ပြီးသားလေ။ဥလည်းဒီလိုဒီ15နှစ်16နှစ်သားတွေကဦးလေးကုမ္ပဏီမှာတာလီမတ်တဲ့ဝန်ထမ်းလည်းလုပ်ခဲ့ဘူးတယ်။ဥနိုင်လူရဲ့မျိုးရိုးကကြတော့ရွှေကုန်သံမျိုးရိုးတပတ်ကနိုင်ငံခြား export import လုပ်တဲ့မျိုးရိုးအဲ့တော့မိသားစုကဒီလိုလုပ်ငန်းတွေရှိတဲ့ခါကျတော့ဥနိုင်လူတွေကမဆဲဘူး။ဒါတော့ဝတ်ထားတဲ့လက်စုပ်ကိုကြည့်ရင်လည်းသိရင်သိမှာပေါ့လေ။ပြောချင်တာပေါ့ပြောချင်တာလည်းဆိုအရာလုံးကခဏလေးပါ။ကိုလုံးချင်တာလေးလုပ်မယ်။ကိုဖြစ်ချင်တာလေးဖန်တီးချင်တယ်။အသက်ရှူနေတဲ့ခြေလေးမှာကိုဘာလို့ရှင်လဲလှုပ်ရှင်တာလေးကိုစိတ်ချမ်းသာစွာနဲ့ကိုလှုပ်ပိုင်ခွင့်ရတယ်စိတ်ကောင်းထားရင်စေနာကောင်းရင်ကံကောင်းပါတယ်စိတ်ထားကောင်းဖို့ပဲလိုတယ်ဦးနဲ့လူကဦးတော်တော်ဒီဆိုင်ပွင့်တဲ့ဥစ္စာမှာအကျိုးများအများကြီးဆိုတာမပြောလင့်ဘူးလေအားလုံးထမျိုးတည်ပေးခြင်းလားအကုန်လုံးကအခက်အခဲတွေဖြစ်နေကြတယ်အဲ့ချိန်မှာအလုပ်မရှိတဲ့သူအလုပ်ပေးခြင်းလားမဟုတ်ဘူးအလုပ်လူတို့ကြမယ်အကိုဦးနဲ့လူကကျတော့ဘလို့ခံယူထားလဲဆိုတော့ဆဲနေတဲ့သူကိုလည်းပြုံးပြမှာပဲချီးမွမ်းနေတဲ့သူကိုလည်းပြုံးပြမှာပဲဦးနဲ့လူဘက်ကဦးနိုင်လူကိုလူကောင်းတော့ဝေဖန်တိုက်ခဲ့တဲ့သူကိုလည်းဥနယ်လူကပြုံးပြနေမှာပဲချီးမွမ်းနေတဲ့သူကိုလည်းပြုံးပြနေမှာပဲဥနယ်လူဘက်ကဘယ်လိုခေါ်ဆိုဘာမှဟိုသူတို့ဘက်မှာပြန်ပြီးတော့ reply မှမရှိဘူးဟောအဖြူတယ်ပါပဲအခုလောလောဆယ်မှာအခုဒီဆိုင်နံပါတ်1ကိုစဖွင့်နေဆိုတဲ့အနေအထားမှာဥနယ်လူ5-6ရောက်လောက်ရှိပြီအဲသူတို့လည်း share ဝင်ခြင်းနဲ့ပေါ့နော် share ဝင်ခြင်းနဲ့သူတို့ဘယ်လောက်ဒီ investment လုပ်ရမလဲပေါ့အဲ investment လုပ်ရမယ်ဆိုတဲ့အတိုင်းတော့ဥနယ်လူကကျတော့အလုပ်တစ်ခုကိုလုပ်တဲ့အခါကျရင်သူရဲ့ဟိုပရိုဂရမ်ဆွဲရတယ်သူရဲ့ဒီ budget ကိုတွေ့ရတယ်ဘာသက်ကရန်စမ်းပြောလို့မရဘူးလေအဲ့တော့ तू investment လုပ်မဲ့သူတွေကိုလည်းဥနိုင်လူကကြိုးဆိုတယ်လက်ခံတယ်အဲ့ investment အပေါ်မှာလည်းသူတို့ဘာကိုတင်ပြခြင်းလဲဘလို့ဟိုဖြစ်ရှင်လဲဥနိုင်လူကတော့ဘလို့ခေါ်မလဲဆိုတော့ဟို investment လုပ်တဲ့လာပြီး investment လုပ်မဲ့ share ဝင်မဲ့ဥနိုင်လူနဲ့ပတ်သက်တဲ့ sign မှာ share ဝင်ခြင်းနဲ့သူတို့ဥမာ3,000လာပြီးတော့ဝင်ခြင်းနဲ့3,500လာပြီးတော့ဝင်ခြင်းနဲ့အဲ့လိုမျိုးဥနိုင်လူကပတ်စံပေးနိုင်တယ်လက်မခံဘူးအဲ့တော့ပြသူဒီဒီ market ကိုဘယ်လောက်နားလဲလဲသူဘယ်လောက်ဒီစီးပွားရေးကိုသူလှုပ်ချင်လဲသူဘယ်လောက်ဒီဟိုပါဘောဟိုစွတ်ဆောင်ရေးစိတ်ရှိလဲဘယ်လောက်တိုင်းနေသူစီရဥနိုင်တော့ဘယ်လိုပြန်ပြီးတော့သူစီရပညာဥနိုင်တော့ဘယ်လိုပြန်သေးရမလဲအသူစီရပညာအရင်ပြန်ပြီးတော့ယူချင်တာပတ်စံပေးတိုင်း share ဝင်တိုင်းဥနိုင်လို့ဟိုမှာမဖြစ်လို့
အဲ့လိုဆိုရင် तू อ่ะ तू ရဲ့ပတ်စံနဲ့ဥလည်းလွယ်အုံနောက်ကိုလာပြီးအတုံးချရမှာလေဟုတ်ပါလားမသိအဲ့တော့ तू အုံနောက်ကလည်းတဘောကသူ့မှာဒီဘာ surgery ရှိသလားပေါ့ तू အရေးချင်းရှိသလား तू ရဲ့တဘောက idea ကိုလည်းဥလည်းတို့ပြန်လို့ခြင်းတယ်ဥလည်းတို့ရဲ့တဘောကရှိမှာရှိတဲ့ chairman နေလည်းလည်းတို့ကပြန်တွေ့မယ်ပြီးတော့မှ decision တစ်ခုပြန်ချမှာပေါ့အဲ့လိုလုပ်ဖို့တော့အစီအစဉ်နေရှိဒီဆိုင်ပြီးပဲနောက်တစ်ဆိုင်ထပ်ဖွဲ့အောင်မှာဒါ GS1 နောက် GS2 လည်းရှိမယ် GS3 လည်းရှိမယ် GS4 လည်းရှိမယ် GS5 ဆိုတာလည်းရှိလားမြို့တိုင်းမြို့တိုင်းမှာဒီလိုဆိုင်မျိုးတွေအများကြီးရှိမယ်ဒါပေမဲ့ဒီဆိုင်တွေအားလုံးကိုဦးစီးတာလည်းဥနယ်လူဖြစ်မယ်အဲ့တော့ share လို့ share ဝင်ကျင်တဲ့သူတွေလည်းလက်ခံတယ်တချို့ဆိုရင်ဥစ္စာဘက်က share ဝင်ကျင်တယ်သူက percentage ratio ရပါတော့အဲ့လိုမျိုးတွေရှိတယ် share ဝင်ကျင်တယ်ပေါ့နော်အဲ့ဒါဘာလို့ကဦးနိုင်တို့ကဘာလို့ကဒီလုပ်ငန်းဒီ project တခုဦးမှာလုပ်မယ်တို့ဘလို့ဘလို့ဘလို့ plan နေရှိမယ်အဘလို့ဒီဟောပေါ့ entertainment တွေကဘလို့ရှိမလဲဘလို့ဒီစားတဲ့ဟော customer တယောက်ကိုဒါစားတဲ့ customer ကဘလို့ feedback ပြန်ပေးမလဲအဲ့ဒါတွေဦးနိုင်တို့ကအကုန်လုံး plan တွေဆွဲထားပြီးသားဥဒါစုံမတ် GS1 စုံမတ်ဆိုတဲ့ဆိုင်ကြီးကရှိတယ်နာမည်ဟောဖြစ်ပေါ်မှာဆိုလို့ GS1 ဆိုတဲ့ဥစားကဟောပေါ့ joint sales ပေါ့ဟိုဆိုင်ကအခုလောလောဆယ်ဖွင့်လာကဥဒါအလုံးလေးဟိုတိတဲ့မတိသေးတဲ့သူလေးပြောချင်တာဒါမြောက်တကုံရန်ကုန်တိုင်းဒါမြောက်တကုံမြို့နယ်ဒါဟောပေါ့ပြည်တော်စုလမ်းမကြီးအပြည်တော်စုလမ်းမကြီးအဆုံးလာပြီဆိုတော့ねဒီ YBS စနစ်ကားကိအဲ့နားလေးမှာစုံမတ် GS1 ဆိုတဲ့ဆိုင်လေးကိုအခုဒီနေ့ရနေပြီးစပြီးတော့ဖွင့်လက်ပါပြီ9ရက်နေ့လာပေါ့နော်ဒီ2023ခုနှစ်ကိုစတင်ပြီးတော့ဟိုအတိတ်တပေါ့နမိတ်ဆောင်နဲ့မင်္ဂလာရှိတဲ့နေ့လေးမှာမနေ့တည်းရနေပြီးကျွန်တော်စဖွင့်နေပါပြီအဲ့အတွက်ကြောင့်ကျွန်တော်ချစ်ခင်အားပေးတဲ့ဒီပေးသက်ဒီတစ်ခါတစ်ခေါက်လောက်ဒီဇိုင်းလေးကိုအလေလာပါလို့လဲဖိတ်ခေါ်ပြရစီเนาะဒီဇိုင်းရဖွင့်နေချင်းရတော့ကျွန်တော်တို့နက်နက်10နိုင်ရနေပြီးတော့ည10နိုင်အထိကျွန်တော်တို့ဖွင့်လေးသွားมาဖြစ်ပါတယ်အဲ့အတွက်ကြောင့်ဒါခဲ့ပါလို့ပြောပြရစီ